လူချင်းသာပေါင်းစပ်လို့ရပါမယ်အတွင်းအစ္ဆတကျင်ကပေါင်းစပ်လို့မရဘူးအတွင်းအစ္ဆတထဲမှာဖြစ်တဲ့သဘောတရားဟာဘယ်တော့မှပေါင်းလို့မရဘူးเนาะပေါင်းလို့မရဘူးကိုယ့်ရင်ထဲမှာဖြစ်တာကိုယ်နဲ့ပဲသက်ဆိုင်အဲ့ဒါကိုမြတ်စွာဘုရားဟောတာတပိတ္တကမ္မတကဆိုတာကိုယ်လို့ထားကိုယ်ပဲပိုင်တယ်သူများမပိုင်ဘူးเนาะကိုယ့်ရင်ထဲမှာဖြစ်တယ်ဒီပြညာမပြောနဲ့ကမ္မတကမပြောနဲ့စဉ်းစားကြည့်လိုက်ထမင်းမွဲမှာတူတူစားကြတယ်ဟင်းတစ်ခွက်ပဲတူတူစားရဖြစ်အောင်တယောက်ကယောဂရှိတယ်တယောက်ကယောဂမရှိဘူးဟင်းကချက်ထားတာကရိုးရိုးပုံကိုဆိုရင်တဲ့တယ်ယောဂရှင်မတဲ့ဘူးဆိုတာကဲမတဲ့တဲ့ပုံကိုကစားလိုက်လို့ရှိရင်သူ့မှာယောဂတိုးတယ်ဈာမတဲ့ပုံကိုစားတော့မှမဖြစ်အဲ့ဒါဘာကြောင့်ဖြစ်တာဒီဟင်းတစ်မျိုးတည်းပဲစားတာပဲတယောက်ကယောဂဖြစ်တယ်တယောက်ကယောဂမဖြစ်ဘူးဆိုတာဒါ individualization ကိုယ်ခန္ဓာနဲ့ကိုယ်သူခန္ဓာနဲ့သူအဲ့ဒါကြပေါင်းစပ်လို့မရဘူးတဲ့ပေါင်းစပ်လို့မရဘူးဒီအတိုင်းပဲစိတ်ထဲမှာဖြစ်ပေါ်လာတဲ့သဘာဝတရားတွေဟာပေါင်းစပ်ပြီးလို့ရတာမဟုတ်ဘူးအစ္ဆတကိုပေါင်းစပ်လို့မရဘူးဗိဓာကပေါင်းခြင်းပေါင်းအစ္ဆတတော့ပေါင်းလို့မရဘူးလို့ဆိုလို့တယ်ပေါ့နော်ဒါကြောင့်မို့စိတ်သဘောထားချင်းမတိုက်ဆိုင်လို့ကွဲကြတယ်ဆိုတာလည်းရှိတာအရေးကြီးတာကတော့အစ္ဆတအရေးကြီးတယ်ယေရှုဗျာဟောတာဗိဓာဆိုတာအများဆိုင်အစ္ဆဒဆိုတာကိုယ်ပိုင်တဝိတ္တကမ္မတကဆိုတာအစ္ဆဒကိုယဉ်ညွတ်ပြီးတော့ယေရှုဗျာဟောတာဖြစ်တယ်